လုံးမယ်ဆိုရင်လည်းပဲ Facebook သုံးဆမှုကတော်တော်လေးကိုကျွန်တော်ကြားတော့မှာဖြစ်ပါတယ်။တိုးတော်လည်းပဲကျွန်တော်အပြေးဝအကြော်လွားလို့မရဘူးဆိုတော့ပို့ဘူး။ကြော်လွားလို့ရရင်နီးလမ်းတွေရှိလိမ့်မယ်။တိုးတော်လည်းပဲရခိုင်ကကျွန်တော် VPN ခံပြီးတော့လူကြီးကကျွန်တော်တရားရခိုင်တော့သုံးလို့ရတယ်ဆိုရင်တရားရခိုင်သုံးလို့ရတယ်ဆိုရင်ဒီစောင့်ကြည့်ပြီးတော့ကျွန်တော်တို့အဲ့ဒါဒီတရုတ်နိုင်ငံလိုလုံးမယ်ဆိုရင်တော့လွတ်သွားရင်တော့ဗျာ20ရခိုင်တော့ပေါ့။Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မနေ့မှာထူးခြားတဲ့သတင်းလေးတွေကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့ဒါတော့ပါလဲဆိုတော့ဒီမြန်မာပြည်မှာပေါ့เนาะမြန်မာပြည်ရဲ့ဒီ Facebook ကိုဒီ NASA ကအစိုးရကထိန်းချုပ်လိုက်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့အရင်ကလို VPN နေလဲခံသုံးလို့မရတော့မဲ့အခြေအနေမှာရှိတယ်ပေါ့เนาะအဲ့တော့ဒီဘာဖြစ်လို့လဲဆိုတော့သူတို့ဘာဖြစ်လို့ဒီလောက်တာလဲဆိုတော့ပေါ့เนาะသူ Facebook မှာတကယ်တော့ဒီ NASA အစိုးရပေါ့เนาะ NASA ရဲ့ဒီဝါရဖြန့်မှုကမအောင်မြင်ဘူးပေါ့เนาะသူတို့ Facebook မှာဆိုရင်ဥမာတချို့ဒီစော်ဘိုးကြီးတို့ပေါ့နော်တခြား speaker တွေဆိုရင်တို့မျက်နှာတော့ပြလို့မရဘူးနော်ပြရတယ်ဆိုရင် Facebook က auto ဖြတ်လိုက်တာပေါ့နော်အဲ့လိုဖြစ်တဲ့အပေါ်မှာတို့ကဒီ Facebook ကိုပေါ့နော်အခုမှတဖြည်းဖြည်းနဲ့ထိန်းချုပ်လာတာပေါ့နော်အခုဆိုရင်ပို့ပြီးတော့ထိန်းချုပ်လာတဲ့အခြေအနေဖြစ်လာပါတယ်နော်အဲ့တော့အဲ့ဒီအကြောင်းအရာကိုကိုလူမြတ်ကျော်ပြောထားတဲ့သတင်းလေးရဲ့နောက်မှာကျော်စိုးဦးကဘယ်လိုမျိုးပေါ့နော်ဒီရဲ့သတင်းလေးကိုပြောထားလဲဆိုတော့ကျွန်တော်ကြည့်ရန်ဖြစ်ပါတယ်နော်ဟုတ်ကဲ့ပထမဆုံးကျွန်တော်တို့ကိုလူမြတ်ကျော်ဘာတွေပြောထားလဲဒီ Facebook နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပေါ့နော်ဝါဒဖြန့်မှုတွေရှိလဲဆိုတော့ကျွန်တော်တို့တွိုင်းမှ reaction လုပ်ကြည့်လိုက်အောင်နော်ဒီလူတို့တရလုံးကိုဒုက္ခပေါင်းစုံပေးနေတဲ့မင်းအောင်နိုင်ဟာဒီကနေ့ဟုတ်ပါ Facebook ပါတုံးလို့မရအောင်လူတို့အမြင်တွေကိုပိတ်ပြီးရိုက်ချိုးမဲ့အစီအစဉ်တရစတင်လာပါ Facebook မှာသူတို့မနိုင်နိုင်နော် Facebook ဆာမင်နာ Social ဆာမင်နာတွေကိုတုံးပြဖို့ငကိုယ်တွေက VPN တွေခံပြီးတုံးနေရတဲ့ဂျားတွေမှာဒီကနေ့ဆိုရင်အချို့တော့လူတုံးမရတဲ့ VPN တွေကိုတုံးမရအောင်ပိတ်ချတဲ့အခြေအနေတခုတွေ့ရပါတယ်ဒီလိုပိတ်ချတဲ့နေရာမှာတရုတ်နိုင်ငံရဲ့မိမိနာကုမ္ပဏီတစ်ခုက Great Firewall Great Firewall ဆိုတဲ့ Firewall တစ်ခုတည်ဆောက်ပြီးတော့လူသုံးများတဲ့ VPN တွေကိုပိတ်ချတာမျိုးရှိလာပါတယ် Facebook က Facebook ဆာမင်နာတစ်ခုတော့တုံးကျင်တိုင်းတုံးခွင့်မရအောင်ဆုံးရှုံးနေတဲ့အခွင့်အရေးတွေအတွက်ကျွန်တော်တို့ဘာလုပ်ကြအောင်အဲ့တော့ဒီ Facebook တစ်ခုတည်းတုံးမရလို့ပြောနေတာမဟုတ်ဘူးနော်အရရသောအခြေအနေတွေဟာကျွန်တော်တို့လူတို့ကိုတော်လိုင်းအင်အားစုတော်လိုင်းနိုင်ငံရေးနဲ့အဆက်ပြတ်အောင်ဗတ်ပေါင်းစုံကဟုတ်တယ်ဖြတ်တော့ဆောင်ရွက်နေတဲ့အချက်ကိုတတိမှုမိအောင်ကျွန်တော်လာရောက်ပြောဆိုခြင်းဖြစ်ပါတယ်ကျွန်တော် Facebook ဆိုတာတော့အားလုံးသိတဲ့အတိုင်းပဲเนาะတော်လိုင်းနဲ့ပတ်သက်လာရင်ဒီတော်လိုင်းရန်ပုံငွေရှာတာအစပါเนาะဒီသတင်းဖြန့်ဝေတာအဆုံးဒီတော်တော်လေးကိုအသုံးပြုနေရဖြစ်ပါเนาะအဲ့ဒီပုံမှာသူတို့ကဒီ Facebook ကိုတရုတ်ရဲ့နီးပညာနဲ့ပိတ်လိုက်တဲ့သဘောပါเนาะနံပါတ်၄ရက်စင်မီလက်ရှိမီမရတော့ရေတင်လို့မရဘူးလက်ရှိမီနဲ့ရေမာရင်းအာယုံတွေနောက်ပြီးတော်ဝင်နိုင်ငံရေးဘက်ကမရောက်နိုင်စိတ်ဝင်စားနိုင်နံပါတ်1အကွက်တယ်နော်ဈေးနှုန်းကြီးမြင့်မှုနဲ့နေ့စဉ်ဝင်ငွေနေပါတဲ့ကိစ္စဒီချက်တွေတော့နေ့စဉ်ဝင်ငွေစားဝတ်နေရတာလုံးပန်းနေရပြီးဝင်ငွေနဲ့ထွက်ငွေကာမိအောင်မနေ့ကုန်းရုံအသက်ရှူကြမတက်ယုံတန်ရှာဖို့စားတော့နေရတော့နိုင်ငံရေးတော်လည်းကိစ္စစိတ်ဝင်စားနေဒေါ်လာတွေကစားလိုက်ရွှေလေးကစားလိုက်နဲ့လူတွေကိုအာယုံမနှောက်နှောက်အောင်ဒုက္ခပေါင်းစုံပေးနေတော့စိတ်ဒုက္ခတွေကြားထဲမှာလူတို့ဟာတော်လည်းနိုင်ငံရေးအာယုံမရောက်နိုင်ဘူးရှင်းဒီအချက်တွေလက်ရှိဖြစ်ပေါ်နေတဲ့အချက်အလုံးပြီးပြတဲ့ရေပြတဲ့အင်တာနက်ဖြတ်တယ်ပြတ်တယ်ကဲနော်ကုန်စည်နှုန်းတက်တယ်စီးပွားတက်တယ်ရွှေစည်းတက်တယ်ဒေါ်လာစည်းတက်တယ်ကမောက်ကမဖြစ်အောင်လုပ်တယ်အားလုံးဟာမလာဖက်စစ်တက်ကစနစ်တကျလုပ်နေတယ်လို့ကျွန်တော်တိတိကျကျပြောပါတယ်ငင်းကြည့်နေမှရှိတယ်ဘာတော့ဒီစကားကိုပြောလဲအတိတ်တမိုင်းမှာအာနာသိမ့်ပြီးတိုင်းသိမ့်ပြီးတိုင်းစီးရဲမွေးတယ်လုပ်နေကြကွက်တယ်မနော်ဆွဲချလိမ့်ရှိအာနာပေးတဲ့ဖက်စစ်တပ်မှန်းမြတိုင်းပြည်ကိုအထွေထွေအကြက်တဲတွေပေးနေရှိဇာဝိနေမပြေလည်မှုနေ့စဉ်တောကပိတိဝဒုက္ခဒေါမနတတွေနဲ့ရှင်သာမတော်လိုင်းနိုင်ငံကြီးကိုအာယုံမဆိုင်နိုင်ပဲလူလူတည့်ရလို့မပါဝင်နိုင်အောင်မီးပေါင်းစုံနဲ့ဆောင်ရွက်တာဖြစ်တယ်နောက်တစ်ခုဘန်တွေကိုတင်းကျက်တယ်သို့မဟုတ်သူ့လောက်ကဘန်တွေကိုပဲလုပ်ပိုင်ဝင်ပေးတယ်ဖက်စစ်တပ်ကိုတစ္ဆာခံတဲ့ဘန်တွေကိုပဲလုပ်ပိုင်ဝင်ပေးတယ်ငွေကြေးစီးဆင်းမှုကိုရပ်တန့်တော်လိုင်းတဲ့ကိုငွေတွေမဝင်ရောက်ခုနေဝင်လက်ထက်ကဆိုရင်တရားရန်တွေသိနေဆိုတဲ့ကိစ္စအလကားလုပ်တာမဟုတ်ဘူး။ငွေကြေးစီးဆင်းမှုကြီးရက်တန်တော့လုပ်လိုက်။ဒါပေမဲ့သူ့လည်းပဲသူ့ကျိုးဝင်ဆွတ်တယ်လို့ပဲတရားရန်သိပြီးတော့အရေးတော်ပုံပေါ်ပေါက်လိုက်။အခုလည်းမင်းအောင်မဟဲ့ဒီနီးမျိုးလာအောင်ချပြန်ပြီ
တိုင်းပြည်ရဲ့အရေးအဝေးကြီးဖောက်ပွားမှုတော့မှာအလုံးတည်းအမြင့်တက်တဲ့အခြေအနေရောက်နော်ပြည်သူတွေကြောင်ပိတ်ရတာပေါ့နော်ဒါပေမဲ့သူသိသတိထားမှာဒီတရိတ်ဆန်ခွေးတောင်မှာကြောင်ပိတ်ရတယ်ဆိုရင်ပြန်ပြီးတော့ကြိုက်တတ်တယ်ပေါ့နော်ဟုတ်ပြီသူတွေကတော့ဒီလောက်ကြောင်ပိတ်ခံဘလောက်ဒုက္ခခံရတာဗောနော်အာဘယ်အချိန်ထကြောက်လာမလဲဗောနော်ဒီထွက်ကြလာရဆိုတော့ဒီဒေါ်လာကြီးကတော့မြန်မြန်ပြီးမှာဖြစ်ပါတယ်နော်ဒေါ်လာစင်း9000တရာနဲ့ဒီညနေပိတ်ရွှေသေးတင်း60လင်းတော့ဖြစ်ကိုစိန်းတို့ပြောရမလို့ဒီအပိုင်းမှာမိုးတော့ဗျအထွေထွေအကြက်တဲစီတွန်းပို့လိုက်တာဒါပေမဲ့ဖတ်ရှင်းတဲ့စဉ်းစားပုံစဉ်းစားနည်းကရှင်းပါလေဗျအထွေထွေအကြက်တဲနေရှိနေလူတို့ကနိုင်ငံရေးဒေါ်လာကြီးစိတ်ဝင်စားနိုင်ဘူးပညာတက်မြောက်အောင်မတည်ပြီးသားနိုင်ရင်တို့အုတ်ချုပ်ချင်တိုင်းအုတ်ချုပ်ရတယ်။ဇာတိတာတွေဖြတ်စည်းလိုက်ရင်ဖတ်စစ်တဲ့တဆိုးရှိအောင်အုတ်ချုပ်ခွင့်ရှိမယ်ဆိုတဲ့တို့ရဲ့နီလာမယ်။အကျဉ်းစီ theory တွေနဲ့လက်ရှိအချိန်ထိ1960တဲ့ကတုံးတာတွေဖတ်စစ်တဲ့ပုံမအုတ်ချုပ်ခွင့်ရရှိအောင်လုပ်တဲ့ theory တွေအတိုင်းလုပ်နေတာဖြစ်ပါတယ်။အထွေထူးအထူးအဆန်းမဟုတ်ဘူးမှလို့ဒါကိုရုပ်ကံပေါက်ထွက်မြင်ကြဖို့လို့တယ်။နီးစနစ်လေးတွေကပြောင်းသွားတာ။လူလူကိုအကျက်တဲ့အောင်လုပ်မယ်။လူလူကိုမိဖြက်ရေးဖြက်စားရင်ကဖြက်ဖြက်လေးပြက်ဖြက်ငါးပြက်ဖြက်ချောက်ပြက်ဒါတွေလုပ်နေတမင်တသက်စနစ်တကျအကွက်ချလုပ်နေရပါမာလာကဒီလိုလုပ်နေဗိမဲ့လေတစ်ဖက်မှာ TNL TNL ကအသိဉာဏ်တွေမြို့ခုနှစ်မြို့မှာမြို့၅မြို့ကို24နာရီမီးပေးရတိုင်းနဲ့အင်တာနက်မပြတ်ဘူးရှင်းတယ်ရှမ်းရောက်မခွင့်ရမီးတယ်နော်အဲ့တော့ကျွန်တော်ဒီကနေ့ကတော့ဆိုရစာမျက်နှာကမာကြီးရတာဒီနေ့ဒီအချိန်မှာပေါ့နော်ကျွန်တော်အားလုံးကျွန်တော်သိရတဲ့အတိုင်း AI နေနဲ့ဒီကမာလုံးကိုပုံမှုဆက်ဆံပြီးတော့ဒီကမာလုံးကိုလောအောင်တင်ကြည့်ပြီးလှုပ်ချင်တိုင်းလှုပ်ဖို့ပြောချင်တိုင်းပြောလို့ဈေးနှုန်းတွေငွေကြေးတွေ update မိနစ်မချာစက္ကန့်မချာသိနေရတဲ့အချိန်မှာကျွန်တော်တို့နိုင်ငံကလေ Facebook account တခုတော့ကောင်းကောင်းမတုံးရရှာတဲ့ဘဝကိုရောက်နေတာဟာဖတ်စစ်တဲ့အုတ်ချုပ်တာကောင်းလားမကောင်းလားကိုယ်အောင်နောက်နေကိုစဉ်းစားတော့နော်မကောင်းဘူးဆိုဘာလို့လဲညှိခံတာတော်လမ်းတာဒါပဲအဲ့တော့လူလူကိုဒုက္ခပေါင်းစုံပေးနေတဲ့ဖတ်စစ်တပ်နီလန်ပေါင်းစုံနဲ့ခြေမုံတုတ်တင်ကြရမှာဖြစ်ပါတယ်တည်ကြတာပေါ့လက်ရှိခင်ဗျားတို့နေ့စဉ်မကြည်နပ်မှုအစင်မပြေမှုတစ်ခုတိုင်းဟာဖတ်စစ်တပ်ရဲ့စနစ်တကျလုပ်ထားတဲ့ရုပ်မာတဲ့ဒုက္ခတာဖြစ်တယ်ဆိုတဲ့ကြောင့်ကျွန်တော်လူမြတ်ကျော်ကတိတိလင်းလင်းပြောကြားပါတယ်ဗမာပြည်ကလူတွေကိုကြည့်လိုက်ညိုးငယ်တော့မျက်နှာထားနေရှုပ်ထွေးတော့စိတ်အစဉ်နဲ့မွန်ချက်လောက်ပိတ်ဘာမှမစစ်စားနိုင်ဘူးဒေါသတွေနဲ့မကျေနပ်မှုတွေနဲ့ပောက်ပွဲတန်စီတွေနဲ့အဲ့တော့ဘာဖြစ်လာလူဖွဲ့စည်းဟာညီမလူဖွဲ့စည်းဟာရိုင်းမရိုင်းနဲ့ရိုင်းဆိုင်နဲ့အပြောအဆိုတွေနဲ့တာကျင်လည်နေပြီးတော့လူဖွဲ့စည်းရင်ကျေးမှုတွေရင်ကျေးမှုဟာအောက်ဆုံးကိုကြောက်တဖြည်းဖြည်းနဲ့ကြောက်ဒေါသခက်ခံတော့အရာရာကိုဒေါသနဲ့ဖြည့်ရှင်းတော့ပညာဉာဏ်နဲ့မဖြည့်ရှင်းတော့အစဉ်ကျဉ်လူတရားမဲ့တော့လူဖွဲ့စည်းရဖြစ်ကိုဖတ်စစ်တဲ့ဟာတွန်းပို့နေပါပြီမကြခင်မှာခိုးစုံလူရက်တက်ဖြတ်မှုတွေအမြောက်အများဖြစ်လာနိုင်ကြရှိပါလူမြတ်တော်ပြောတာမယုံမရှိနဲ့တာခုမှဖြစ်ခဲ့တာခုမှလောက်ခဲ့တာမဟုတ်ဘူးတိုင်းပြည်ကိုမကြက်ကြက်အောင်လုပ်မယ်တို့အုံချုံလို့မရရအောင်လုပ်မယ်လူလူငတ်အောင်ထားမယ်စစ်အာဏာကြီးလူတစုတာစီးရင်ခံစားမယ်ဦးနေဝင်းလက်တရားဇနီးအချိန်ထိဖတ်စစ်တဲ့ရဲ့စောင့်ခြင်းဟာဒါပဲညီမကောင်ရှိတက်လာခဲ့ဒါတွေပြောတာကျွန်တော်ပြည်သူလူထုကိုသာရင်ထဲမှာမချစ်အောင်တော်လာဖျက်ရစိတ်မကောင်းဖြစ်ရဒါပေမဲ့တချို့တွေကတော့အေးဆေးပဲဒီမှာပုံနေမြဲကြားနေမြဲဖင်လုံးမြဲရင်လုံးမြဲကဲဒါကတော့ကိုကိုလူမြတ်ကျော်ပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ Facebook နဲ့ပတ်သက်ပြီးတော့သူပြောထားတဲ့ဟာပေါ့เนาะအဲ့ဒီပြင်ကိုကြော်ဆိုးကမနေရပါဘူးเนาะဒီ Facebook နဲ့ပတ်သက်ပြီးသူတို့ရဲ့စကားစဘယ်လိုမျိုးလုပ်ထားလဲဆိုတာကိုပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်တော့ကြည့်လိုက်အောင်เนาะဒါတော့ဒီကနေ့မှာကျွန်တော်တို့ဒီFacebook တုံးတဲ့လူတွေပေါ့ဗျာ Facebook တုံးတဲ့လူတွေဒီ VPN ချိတ်မြရတဲ့ပြဿနာတွေဒီနေ့တော့ကြုံတွေ့နေရတယ်။ဟောကျွန်တော်သိရတဲ့လောက်ကတော့အကြားတော့ကျွန်တော်တို့သိရတဲ့လောက်ကတော့ဒီ VPN နဲ့ပတ်သက်ပြီးတနည်းအားဖြင့်ဒီ Facebook နဲ့ပတ်သက်ပြီးတော့လက်ရှိ NASA ကတော့ဒီကင်တွေ့ဖို့တော့ရှိရတယ်။အဲ့တော့ဒီအတီးအချင်းတွေပဲထပ်တူကြနေလားကင်တွေ့နေပြီလားမကင်တွေ့ဘူးလားကျွန်တော်မသိဘူး။ကျွန်တော်သိရတော့ဒီ Facebook နဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေပြီးတော့ကင်တွေ့ဖို့ရှိရတယ်။ဘာကြောင့်လဲဆိုတော့အကြမ်းဖက်သမားတွေရဲ့ဒ
အချမ်းဖတ်သမားတွေရဲ့အချမ်းဖတ်လှုပ်ဆော်တာနေရာကလည်းကျွန်တော် Facebook platform ပဲ။ဒါအချမ်းဖတ်သမားတွေသူတို့တကယ်လှုပ်ဆော်တာ Facebook platform ပဲ။ပြီးကျွန်တော်တို့ငွေကြေးအချမ်းဖတ်သမားတွေငွေကြေးစီစဉ်မှုလူသစ်စုဆောင်မှုကလည်းကျွန်တော် Facebook platform ။ပြီးကျွန်တော်တို့တန်ခါရောတန်ခါနဲ့ပြည်သူစိတ်ဝမ်းကွဲဖို့ပြီးရင်ကျွန်တော်တို့ဟိုဘက်ရွာနဲ့ဒီဘက်ရွာစိတ်ဝမ်းကွဲဖို့အဲဒီတရွာထဲနေတဲ့အရင်ကရွာရွာသားတွေအကုန်လုံးစိတ်ဝမ်းကွဲဖို့လူဖွဲ့စည်းတွေစိတ်ဝမ်းကွဲဖို့အစိုးရနဲ့အာအစိုးရဒီအစိုးရနဲ့တနည်းအားဖြင့်ဌာနဆိုင်နဲ့တက်မရောဌာနဆိုင်နဲ့ရဲတပ်ဖွဲ့ဌာနဆိုင်နဲ့ပြည်သူနဲ့ရဲတပ်ဖွဲ့တက်မရောနဲ့ပြည်သူစတဲ့အဖွဲ့အစည်းတွေပြုတ်ကွဲဖို့လှုပ်ဆော်တာကကျွန်တော်တို့ဒီ Facebook platform ပဲအဲ့တော့နိုင်ငံတော်အနေနဲ့လည်းဒီ Facebook platform ကိုကျွန်တော်ပြက်ပြက်တသားဂိုင်းတွေ့ဖို့လိုတယ်ဗျလက်ဆွမ်းပြဖို့လိုတယ် Facebook ကမြန်မာနိုင်ငံအတွက်အသိကိုအနေကြီးတဲ့အနေထားမှာရှိတယ်အနေကြီးတဲ့အနေထားမှာရှိတယ်အဲ့တော့ Facebook နဲ့ပတ်သက်ပြီးနိုင်ငံတော်အနေနဲ့လည်းအချင်းချင်းမှာကိုင်ပြဖို့လိုပါတယ်ကျွန်တော်ပြီးခဲ့တဲ့ကာလကသိရတာကတော့ဒီ Facebook နဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေပြီးတော့ဒါပညာရှင်တွေပေါ့ပြည်ပပညာရှင်တွေခေါ်ပြီးတော့ဒီမြန်မာနိုင်ငံမှာဒီ Facebook ကိုကိုင်ပြဖို့တနည်းအားဖြင့်ကျွန်တော်ဖြေနော်တီလင်းပြောတာနော်သူက VPN နဲ့ကိုင်ပြဖို့ပေါ့ဒါဒီရှင်တွေဆောင်းနေလို့သိရတယ်အဲ့တော့ဒီနေ့ကတော့စပြီးဆောင်းရတာလားဒါမှမဟုတ်ဘာကြောင့် VPN နဲ့ချိတ်မြရတော့ကျွန်တော်မသိဘူးအဲ့တော့ကျွန်တော်ကတော့ဒီကျွန်တော်သုံးတာကဒီအခါပေး VPN တွေသုံးတယ်ပြောတယ်လည်းဒီအခါပေး VPN ဒီသုံးလို့မရချိတ်လို့မရတော့ကျွန်တော်ဒီကွန်ပျူတာမှလည်းချိတ်လို့မရတော့ဘူးဖုန်းမှာလည်းခြေလို့မရအောင်ဒီလိုဖြစ်တာကကျွန်တော်တောင်တော့လည်းမဟုတ်အားလုံးဖြစ်နေကြတာအဲ့တော့ဘယ်ပါလဲဗျာကျွန်တော်တို့ကလားအားလုံးကဒီဂျေးပိုက်တွေကပဲသွားတာဗောတနည်းအားဖြင့်ကကျွန်တော်တို့အာဂျိုးပြူဂျေးပိုက်လိုင်းဗောဗျာအဲ့တော့ဂျိုးပြူဒီဂျိုးပြူဂျေးပိုက်လိုင်းကလာတယ်အဲ့ဂျိုးပြူဂျေးပိုက်လိုင်းကနေပြီးတော့ကျန်တဲ့လိုတဲ့နေရာတော့ဘားလေးနဲ့ဖွင့်မပေးရတယ်အဲ့တော့အဲ့မှာရှိရကျဘားကနေပြီးတော့ဘယ်ဘားကိုဖွင့်မှာလဲဘယ်ဘားကိုပိုက်မှာလဲအဲ့သဘောပါပဲကျွန်တော် VPN နေဆိုရင်လည်းပဲလက်ရှိလူသုံးများတဲ့ VPN နေရာပေးရတယ်လေလူသုံးနေတဲ့ VPN ကဘယ် VPN နေလဲအဲ့တော့လက်ရှိကျွန်တော်တို့ဟာတစ်လေးလုံး VPN နေရှိမှာအခြားသော VPN နေရှိမှာပါဗျာမြန်မာနိုင်ငံမှာအသုံးများတဲ့ VPN ပေါ့အဲ့အဲ့ VPN နေကျွန်တော်ထိုင်ပြီးတော့လောက်ရှာရှိရလုပ်ရင်လည်းပဲဒီ Facebook ကကျွန်တော်သုံးလို့များတဲ့အနေထားရှိတာပေါ့ဗျာအဲ့ဒီ Facebook ကိုကျွန်တော် VPN နဲ့ကြော်တာပေါ့အဲ့တော့ဒီ VPN ကိုကျွန်တော်တို့ကထိုင်ပြီးတော့လုပ်မယ်ဆိုရင်လည်းပဲ Facebook သုံးဆမှုကတော်တော်လေးကိုကျွန်တော်ကြားတော့မှာဖြစ်ပါတယ်တိုးတော်လည်းပဲကျွန်တော်တို့အပြည့်ဝကြော်လွှားလို့မရဘူးဆိုတော့ပို့ဘူးကြော်လွှားလို့ရရင်နီးလမ်းတွေရှိလိမ့်မယ်တို့တော့လည်းပဲရခိုင်ကကျွန်တော် VPN ခံပြီးတော့လူကြီးကကျွန်တော်တရားရခိုင်တော့တုံးလို့ရတယ်ဆိုရင်တရားရခိုင်တော့တုံးလို့ရတယ်ဆိုရင်ဒီစောင့်ကြည့်ပြီးတော့ကျွန်တော်တို့ဒီတရုတ်နိုင်ငံလို့လုပ်မယ်ဆိုရင်တော့လွတ်သွားရင်တော့ဗျာဒီ20ရခိုင်တော့ပေါ့တရုတ်နိုင်ငံလို့ထည့်ပြရနော်ဒီလိုမျိုးလဲကျွန်တော်တို့စောင့်ရနေပြီလားလို့ကျွန်တော်တို့တော့စဉ်းစားမိပါတယ်စဉ်းစားမိပါတယ်ဒါကြောင့်ဒီ Facebook ကိုနိုင်ငံတော်အနေနဲ့လည်းပြက်ပြက်တသားဂိုင်းတို့လို့ပါတယ်အကြမ်းဖက်သမားတွေရဲ့တကယ်အကြမ်းဖက်သမားတွေရဲ့လုံဆော်တဲ့နေရာလဲဒီ Facebook platform အကြမ်းဖက်သမားတွေရဲ့ငွေကြေးစစ်စစ်မှုကလည်းဒီ Facebook platformအကြမ်းဖက်သမားတွေလူသစ်စုဆောင်တာလည်းဒီ Facebook platform တိတ်ကိုအနေကြီးမှာပါတယ်။တော့တရားဥပဒေစိုးမိုးမှုပြည်သူနဲ့အစိုးရနဲ့ပြည်သူတပ်မတော်နဲ့ပြည်သူရဲတပ်ဖွဲ့နဲ့ပြည်သူတန်ခါတော်ချင်းချင်းတန်ခါတော်နဲ့ပြည်သူနောက်ဆုံးများကျွန်တော်တို့ဟလာတဖိန်နဲ့ထွက်လာတဲ့မောင်းနှမချင်းတွေတော့မှဒီ Facebook platform ကြောင့်ကျွန်တော်စိတ်ဝမ်းနဲ့ကွဲကြရတာအများကြီးပါပဲ။အများကြီးပါပဲ။ Facebook ကမြန်မာနိုင်ငံအတွက်အရန်ကိုအရေးကြီးပါတယ်။နိုင်ငံတော်အနေနဲ့ပြည့်ပြတ်သားသားကိုင်ပြတ်ဖို့လိုပါတယ်။ပြပန်းပြရကိုနည်းနည်းကနေကြည့်ရှုကဲဒါကတော့ကျော်စိုးဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့တရုတ်နိုင်ငံရဲ့နီးပညာယူပြီးတော့ဗောနော်ဒီ Facebook ကနေကြည့်လို့မရအောင်ဗောနော် VPN တွေကိုသူတို့က block လိုက်တဲ့ပုံစံပါပဲเนาะအဲ့တော့တရုတ်နိုင်ငံမှာဆိုရင်လည်းဒီလိုပါပဲเนาะ Facebook ကြည့်လို့မရတဲ့ဟာတွေရှိပါတယ်เนาะ YouTube တွေတုံးလို့မရတဲ့ဟာတွေအဲ့တော့သူတို့နိုင်ငံကနေပိတ်တဲ့နီးပညာတွေဗောနော်ဒီမာလာစီရောက်သွားတယ်ထင်ပါတယ်เนาะအဲ့တော့နောက်ပိုင်းကျရင်တော့ဒီ Facebook နဲ့ပတ်သက်လာရင်တော်တော်လေးကိုတိကျမဲ့အနေထားတွေရှိပါတယ်เนาะဒါပေမဲ့လည်းကျွန်တော်တို့ YouTube မှာတော့ဘာမှသတင်းတို့တော့မရှိသေးဘူးเนาะ YouTube မှာတော့တွားယူမှာကြည့်လို့ရမယ့်အနေအထားတွေရှိပါတယ်။အဲ့တော့နောက်ပိုင်းကျရင်တော်လိုင်းသတင်းတွေပတ်သက်လာရင်တော့ YouTube မှာပို့ပြီးတော့ဗောနော်အာပို့ပြီးတော့ကြည့်လို့အဆင်ပြေမယ်လို့ကျွန်တော်ကတော့ယူဆတယ်ဗောနော်။ဟုတ်ကဲ့ဒါကတော့ဒီ Facebook နဲ့ပတ်သက်ပြီးတော့ဗောနော်ဒီသတင်းတို့လေးပဲဖြစ်ပါတယ်เนาะအဲ့တော့အားလုံးပဲ Facebook သုံးလို့မရအောင်ဆိုရင်တော့ဒါတခြားနည်းလမ်းတွေဗောနော် online မှာဘယ်လိုမျိုးတွေဝေမျှထားလဲဗောနော်ဘယ်လိုမျိုးကြော်လို့ရလဲဆိုတဲ့နည်းပညာတွေရှိခဲ့ရင်လည်းကျွန်တော်တို့ဒီ YouTube channel တွေဝင်မြပေးပါမယ်เนาะဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ကြည့်ကြမယ်เนาะ